မက်ဆေ့ဒီလီဗရီနဲ့ဒီစပီးနေလေလမ်းလေးကစီတင်ကပြန်လေးကြည့်လိုက်ပါရစေကျွန်တော်ဆောင်းလို့ပါဒီဘက်မှာတော့ကျွန်တော်အဓိကပြောပြပေးချင်တဲ့အကြောင်းအရာတွေကတော့ဒီစပီးကင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေပါအင်္ဂလိပ်စကားကိုကျွန်တော်ဘယ်လိုပြောကြအောင်လဲပြောရခါပါရင်ပြီးထားမယ်ပေါ့အဲ့တော့အင်္ဂလိပ်စကားပြောရခါကြလို့ရှိရင်ကျွန်တော်တို့ကသတိထားမယ်နံပါတ်1တစ်ချက်ကတော့ကျွန်တော်တို့အတန်ဖြစ်ပါတယ်အတန်လို့ပြောလိုက်ပြီဆိုရင်ကျွန်တော်တို့ပြင်းမြင်တာကတော့ phonetic ကိုသွားပြင်းမြင်နေရှိပါတယ်အတန်အတွက်မှန်မှုအတွက် phonetic ကိုပြင်းမြင်နေရှိပါတယ်ဒါကလည်းတက္ကနာမှန်ပါတယ်။တော့အဲ့ဒီအတွက်ကတော့ကျွန်တော် connect နဲ့ပတ်သက်လို့ကတော့ကျွန်တော်တို့လည်းတော့ဆရာတို့ဖြစ်တဲ့ဆရာမျိုးတို့တော်လာပြီးတော့ဒီလေးပြန်လဲဒီ learning guide စီစဉ်ရအောင် sharing လုပ်လို့ရှိပါတယ်။အဲ့တော့ကျွန်တော်ဒီမှာပြောချင်တာကတော့ဒီ connect တဲ့ဘက်ကိုမဟုတ်ဘဲနဲ့ကျွန်တော်တို့ဒီ3ထားမယ်ဒီထားလေးပေါ့။အဲ့တော့နံပါတ်1ကျွန်တော်ထားမယ်အတန်3ထားမယ်အတန်ဒီထဲမှာအင်္ဂလိပ်လို closed sound လို့ခေါ်တယ်။နောက်ပိတ်တန်ပေါ့။အဲ့နောက်ပိတ်တန်အမတန်အကြီးကြီးပါတယ်။အဲ့တော့နောက်ပိတ်တန်က English မှာအတန်6တန်ရှိပါတယ်။သူကပါလဲဆိုလို့ရှိရင်P B T D K G ပေါ့အဲ့ဘာမှလည်းမကြောပါပါထားတာခါကြပေါ့အဲ့တော့စကလုံးတစ်လုံးကအဲ့ဒီ6လုံးနဲ့တခုခုနဲ့စုံနေပြီဆိုတော့ကျွန်တော်တို့အတန်တက်ကသတိထားပါတော့ဆိုကြပါဆိုအဂျီပေါ့ဂျီဆိုကျွန်တော်ဂဆောင်းပေါ့ဥပမာဆိုကြပါဆိုကျွန်တော်အလွယ်ဆုံးစကလုံးမဲ့ dog ဒါဆိုကျွန်တော်တို့ကအမှတ်တမဲ့လွယ်လွယ်လေးပဲ dog လို့ထွက်လိုက်တယ်ဆိုရင် dog ကိုပြောရလား dot ကိုပြောရလားကျွန်တော်တို့တိတ်ပြီးတော့မတည့်ွက်နိုင်ပါဘူးအဲ့လိုပြောလိုက်တဲ့အခါတစ်ဖက်သားအတွက်ကကျွန်တော်နားလည်မှုလွယ်သွားနိုင်ပါတယ်โอเคအဲ့တော့အဲ့ဒီကြောင့်တော့ကျွန်တော်တို့နည်းနည်းလေးပြန်ထားလို့ရပါတယ်။ဥပမာစကြပါကျွန်တော်က book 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 လို့ပြောနေ BOOK book လား BOOK book လား။အဲ့တော့ book နဲ့ book နဲ့ကနောက်ပိတ်တယ်လည်းမတူဘူးထွက်တဲ့အတန်မျိုးလည်းမတူဘူးပေါ့။အဲ့တော့အဲ့လိုမျိုးလေးကိုကျွန်တော်တို့ဒီပိတ်တဲ့အတန်လေးကိုသတိထားဖို့လိုပါတယ်။အမှမပါဘူးမှာ M sound ပေါ့ M sound ဆိုကျွန်တော်ဗဇက်ပိတ်ပြီးပြောလို့မှာ sometimes လို့my name is to a name အဲ့လိုမျိုးပေါ့။အဲ့လိုမျိုးလေးပိတ်ပြောရမယ်အနေထားလေးရှိပါတယ်။အဲ့ခါကျတော့ကျွန်တော်ကသတိမထားမိတော့သတိမထားမိတဲ့အခါကျတော့ဘာဖြစ်သွားလဲဆိုလို့ရှိရင်ကျွန်တော်က my name is လို့ဗဇက်ဖွင့်ပြီးပြောသွားလိုက်ပြီးတော့အဲ့လိုမျိုးလေးသတိထားပါမယ်။အခုနောက်ကသတိထားမယ်အတန်က6တန်ရှိပါတယ်။ပါပါထားဒါခါကပေါ့။အဲ့ဒီဟာလေးကိုကျွန်တော်တို့လွဲလိုက်ပြီးဆိုတာနဲ့အဖက်သားရဲ့နားလေးကလွဲသွားနိုင်ပါတယ်။အဲ့တော့အဲ့လိုမျိုးအတန်ထွက်ရတဲ့အခါကျတော့ရှိရင်ကျွန်တော်တချို့တချို့ဟာတွေကကျွန်တော်တို့အတန်ထွက်ရခက်တတ်တာလေးရှိတယ်။ဥပမာကျွန်တော်တို့ဒီconsonant sound နဲ့မှာဆိုရင်ထွက်ရခက်တဲ့အတန်လေးထဲမှာ f ပါတယ် v ပါတယ်အဲ့ဒါတန်ဆိုတော့ဒီတတိထားပြီးထွက်ရတယ်အဲ့တော့ဆိုကြပါစို့သူကတော့ဘီလိုဒီ error ဒီကနေ approach ရင်လောကကြီးပြောတော့အပေါ်သွားနဲ့အောက်နဲ့ခန်းနဲ့ခန်းနဲ့လေးရုပ်ထုတ်လိုက် f v အဲ့တော့အဲ့ဒီဟာကိုကျွန်တော်ကစဉ်းစားကြည့်လိုက်တယ်ကဘာလို့အဲ့ဒါကိုကျွန်တော်ထွက်ရခက်နေလဲဆိုတော့ကျွန်တော်တို့မိခင်ဘာသာစကားရဲ့အတန်မှာကျတော့တူနေတယ်ဥပမာဆိုကြပါစို့ဘာကုန်းနဲ့ဘာလချိုင်နော်ဒါပေမဲ့တော့ဘာထက်ချိုင်လို့ခေါ်တာမဟုတ်ထားပါတော့ဘာလချိုင်လို့အဘာကုန်းနဲ့ဘာလချိုင်နေတာအဲ့ဒီကခုကအတန်ကအတူတူပဲဘာကုန်းလုံးနဲ့ချောင်းနေလို့လည်းပိုပဲဘာလချိုင်လုံးနဲ့ချောင်းနေလို့လည်းပိုပဲအင်္ဂလိပ်မှာကျတော့ b နဲ့ v နဲ့အဲ့တော့ b နဲ့ v နဲ့အဲ့ဒီကခုကမတူဘူးကျွန်တော်မှကျတော့ဘာကုန်းနဲ့ဘာလချိုင်နေတာတူနေတယ်ဥပမာဆိုကြပါစို့ b ဆိုရင်အဲဘာကုန်းနဲ့အဲ v ဆိုရင်ဘာလချိုင်ဘာလချိုင်တယ်လို့ပြောလို့ရတယ်ဘာလို့လဲမသိခင်တည်းကျတော့ဘာမှမကြောက်ဘူးအင်္ဂလိပ်မှာကျတော့ဟုတ်အဲ့ဒါကြောင့်မို့လို့ကျွန်တော်အဲ့ဒီ v တန်းနေဆိုရင်သတိထားလို့ပါတယ်ဒါဒီမှထားတဲ့ခါကျကျွန်တော်က very good very good very ဟုတ်ပါတယ်ကျွန်တော် very ပေါ့မသိဘူးလားဆိုသိရောသိပါတယ်ထွက်တဲ့ခါနဲ့မသိအခက်ခဲအမှတ်တွေဖြစ်တာပါတယ်ခုနကအင်္ဂလိပ်မှာ very လို့ထွက်တဲ့ကြောင့်မဟုတ်ဘူးဗမာမှာဆိုလို့ရှိရင်ဘာလချိုက်တယ်ကိုဟိုမှာ vo လို့ထွက်စရာမလိုဘူးပေါ့ညာအဲ့လိုလိုတက်တက်တက်လို့ထွက်စရာမလိုဘူးပေါ့နောက်တစ်ခုက f တန်ပေါ့ f တန်ဆိုလို့ရှိရင်ကျွန်တော်တို့ကဗမာကဖအဆောင်ပေါ့တကယ်တမ်းတော့ဗမာဖအင်္ဂလိပ်မှာတော့အဲ့တော့အင်္ဂလိပ်ပုံနဲ့မျိုး fuck အဲ့လိုမျိုးမရှိတဲ့အခါကျတော့ကျွန်တော်တို့လက်ထတော့ပြဿနာတက်ကောင်း။ဟောဘယ်လိုများအမှဆိုကြတော့ facility ပေါ့အဲ့လိုမျိုးဖြစ်သွားတာပေါ့။တကယ်ကျတော့ first thing လို့ထွက်မယ်။ဒါပေမဲ့ तू ကအဲ့ဖတာမျိုးပြီးတဲ့အခါကျတော့ facility လို့ဖြစ်သွားတာ။အဲ့လိုမျိုးလေးကြီးကျွန်တော်သတိထားဖို့လိုပါတယ်။မပီတတ်တဲ့နေရာလေးပေါ့နော်။နောက်တစ်ခါဒီ error sound error ဆိုတော်တော်လေးခက်တယ်ဆိုတော့ကျွန်တော်ထွက်ရတာ we are to get correctly man who got ခက်ခဲရှိပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့အဲ့ဒါလေကျွန်တော်တတိထားကြည့်တယ်လို့ဒီရာပလက်နဲ့ရာကောက်ကကျွန်တော်တို့ကအတန်အတူတူနီးပါးတော့ပွားနေရာပလက်ဆိုရယ်အဲဒီအတန်မဲ့ရာကောက်ဆိုရယ်ဒီအတန်မဲ့ဖြစ်နေရတယ်အင်္ဂလိပ်ကကျတော့ဒီဝိုင်နန်နဲ့ဒီအော်ဒန်နဲ့ကျတော့မတူတော့ဘူးနော်အဲ့လိုအတန်လေးကြီးကျွန်တော်တို့တစ်ချက်တတိထားဖို့လိုပါတယ်ဒါပေမဲ့အများနဲ့ quality correct နိုင်လားဆိုတော့မလွယ်တော့မလွယ်ဘူးကြာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီမိခင်ဘာသာစကားမှာခုနမရှိတဲ့အတန်လေးပေါ့မိခင်ဘာသာစကားမှာမရှိတဲ့အတန်လေးဖြစ်တဲ့ခါကျရင်ကျွန်တော်တို့ကဒီ second language မှာပြောရတဲ့ခါကျတော့ရှင်ဟိုအားထုတ်ပြီးပြောရတဲ့ကြောင့်မို့မိအွယ်လေဟိုဟိုနှီးဆက်ဆုံးတော့ပဲမှန်နိုင်မယ်အတိအကျမမှန်နိုင်ဘူးအဲ့လိုမျိုးဖြစ်တတ်ပါတယ်ခုမှကျွန်တော်သတိထားလောက်မိတယ်လို့ဆိုလို့ရှိရင်ဒါဟိုမှဟိုဒါတိုင်းလာကြီးကစောကားမှုတွေမပါပါဘူးဟိုတွေးမိတာပေါ့ဥမာဆိုကြပါဆိုဒီ character ကရင်ဆိုလို့ရှိရင်ကျွန်တော်ကရင်လူမျိုးရဲ့အတန်က
哈猪蛋我吃啊，看的。我头家话说，那为都拉哈猪嘞，里呗；那为都拉伊嘞，里呗。而都啊，里路都没出，里呗出来。而都嘛，啊，就这边的哈猪蛋啊，嘛包都露出来 ，original 蛋嘛，都有米店蛋嘛，是 original 嘛包。我嘛脑子苦啊，嘛是要就那毛龙面别的包嘛，就那家务那些的，牙膏那啥类的包，还是都不怎么贵。Singing lor, tapi kita tua lagi. Tapi kita ni cakap game juga singing, jaya atau apa. Tapi ayat atau apa ni cakap lor, mungkin ada apa sih? Mungkin ada tu biasa macam tu. Alam juga, no. Nisat deh atau sih? Quite correct, quite true deh atau sih? Alam sih dia kata, tua lagi ni ni dia kata ni. Atau tu di luar wayan, atau pada ane nalar mula luar wayan ni. Tapi ayat yang susu bawa, luar mula wayan siapa ni? Ani saya semua orang kena ya, bapak tu jangan lupa ni mah lulus kita jangan lupa ni mah dah ada piala mah, mahu apa? Kali tu cipta di kaji mana? Eh mah, ada entah ni tuh kaya nak khusi ya kalau di essence pun, no, di daily thing piala mah, no, ada hajar ni ni ane isi aja. Pernah ini isi, no, jangan lupa, oh, kui original essence ni piala di je mah, ada entah ni ya, bapak tu jangan lupa mah sekarang piala ya lah mah, ya udah ya sekarang piala ni jangan lupa di Mandiri berkat jualan ni, cewa berkat jualan ni, cuma yang gua mah jualan ni sah sih dia. Tujuh lah bu, di dalam pun ada, di dalam pun ada yang betul jauh. Atau English mana ni, lembu di ni ada yang yang lembah. Eka jadi, ada ni aku ni sesuatu yang jauh ni. Oh, tiga essence ku yang malai mah. Atau lain ni dekat, cuma ada itu we pure dekat jadi. Nara mah, ketika dah jual, oh we are Sarah, Bami, Long, Agong, Nara mah jadi orang Uga, Nai mah. Oh, yang semua pun dia pure, pure ni yang lebih sih mah. Atau essence ni. Jono amir aro, mana sahaja environment yang sahaja ni. Tu ni lepas macam mana ni ni, aik ada piang malam ni. Mula ada, halo, macam piang macam ni, ni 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 piang malam. Umur mana lima jono ni caya, mana ni dah ni paula macam, yang mana ni caya, yang mana ni paula macam. Umur jono gurai ni ni, tengah ni ada apa? Tapi jono di mana ni ni halal kat jono, jono dia ada ni tu, oh ni halal, elu ni tu. Ajar essence karo, oh American essence tegai, British essence jauje no, American macam tu ani lah. มาบอกสิ่งที่ว่าเลยที่มันการเราจะโน้ตอินฟอร์มเมชันอย่างโอ้ยังไม่ได้หมดเลยไอ้ข้าจะเราจะโน้ตลบย้อนนี่เนี่ยยังเป็นแม่มาเลยโอเคแต่ในประเด็นเราจะโน้ตย้อนเนี่ยคุณอาจจะโปรเซสสองวิดีโอทรีทาวะนั่นคือเอ็มเดนโลทรีทาวะเอฟเดนวีเดนโลทรีทาวะอาร์เดนโลทรีทาวะนั่นเอเซนส์ก็ว่ายังยังไม่ย้อนมาเลยแต่ว่าไอ้เช็คเลยย้อนมาเลยนั่นคือจะโน้ตทรีทาวะมาก็อินสกับเราคือสเตรปสเตรปก็จะโน้ตประมาณมาจะเราสเตรปกูเด็กไม่ใช่หรอกดูมาจากสเตรทกันใช่ไหมเพราะฉะนั้นเราเนี่ยมาเอาไปดูกันน้องฟอนเนี่ยแบบฟอนเนี่ยแบบฟอนเนี่ยดูสเตรทที่อันนี้น้องส่วนสเตรทที่อันนี้เบสส่วนสเตรทที่อันนี้เอาไปเพื่ออะไรมาสุดยอดไปดูจนเราดีเรคคอร์ดเรคคอร์ดอินพุตอินพุตรีพอร์ตรีพอร์ตรีพอร์ตอะไรอาศัยอยู่ในอันนี้จะกระโดดลงเนี่ยมาเอามาแต่ตัวกันน้องกูเนี่ยแบบกูเนี่ยแต่ตัวเราไม่ดูว่าอันนี้ไม่ดูเรื่องขาดเราจนเราว่าบาปเลยสิว่าโอ้เนเนลี ที่ทำให้ทุกคนรู้ไปนะฮะเนาะวัดคุณเรามาชี้ว่าเนาะฉะนั้นเดี๋ยวเราเนี่ยเดี๋ยวมาสรุปว่าเบสิคอลี่เราเนาะอย่างบอฟเกอจีเอฟไอเดียมันจะเนาะลิ้นเนี่ยมันจะเนาะสเวชี่เราไอเนี่ยอันนี้เรื่องสเวชกูเทียบอยู่ว่ามันอะไรสรุปอันนี้เรื่องสเวชกูเทียบอยู่ว่ามันก็ภาษาอังกฤษมันจะมีรูปมันมีรูปสเวชกูเทียบอยู่ว่าเลยเรากูน่าอัตเตอร์ไปมาเราอัตเตอร์ที่กูมาเองได้เวลด้วยนะเนี่ยสเวชแค่ไม่เป็นแบบที่ตัวเลยสรุปใช่แต่พอได
ထမင်းစားပြီးပြီလားဆိုရင်ထမင်းစားပြီးပြီလားအဲအဲ့လိုမျိုးတက်တက်ကြီးသွားပြောစရာမလိုဘူးဒါပေမဲ့ဟို English မှာကျတော့ तू ဟာနဲ့ तू ဟို sweat လေးထိဖိပြီးတော့ပြောရတယ်ပေါ့အဲ့ဒီခါကျတော့တစ်ဖက်သားမှာကျွန်တော်တို့စကားကိုအဲ့လိုထမင်းစားပြီးပြီလားလို့တော့ပြောရင်နားထောင်အောင်ပြစ်ပြီးတော့ flexible မဖြစ်ဘူးဒါဆိုရင် English ကိုလည်း sweat ထည့်ပြောရမှာဟော sweat မထည့်ဘဲနဲ့အလွတ်ကြီးပြောလိုက်မှာဆိုလို့ရှိရင်နားထောင်အောင်ပြစ် flexible ဖြစ်မှာမဟုတ်ဘူးဒါလေးတစ်ချက်သိထားလို့ပါတယ်သူပြည့်ဒီ foreigner ကျွန်တော်မြန်မာစကားပြောရင်အဲ့ sweat ပြီးပြစ်မှာပြောက်ကြောင်ပြလေးလေးနေနေဖြစ်နေတယ်နည်းနည်းလေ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 းအဲ့လိုမျိုးဖြစ်နေတယ်အာအလွယ်ဆုံးပြောကျွန်တော်အတန်းထဲမှာတော့အများကြီးပြပြရတယ်ဥပမာလို့ပြောရရင်ငယ်ငယ်တော့ကျွန်တော်တော်လိုင်းကားကြီးပါတယ်လို့ကောင်းပြီ
မောင်မင်းလူကလေးတခင်ကြီးတို့ဆိုရကိုကောင်းကောင်းဆက်ဆံပါဆိုရဲအဲ့အဲ့အတန်မျိုးပေါ့အဲ့ဒါဆိုတာအင်္ဂလိပ်တွေကပမာစကားပြောရဲခါဒီ struck ကမပြောင်းနိုင်တဲ့အကြောင်းမလို့လေးလေးဖြစ်နေပေါ်တယ်အောင်ဒါဆိုကျွန်တော်တို့ပမာကလည်းအင်္ဂလိပ်စကားပြောရဲခါ struck တွေကပြတ်ပြောင်းကျန်ခဲ့တဲ့ခါကျတော့ပေါ့ပေါ့ပါဖြစ်နေတယ်အဲ့တော့နောက်တစ်ချက်အနေနဲ့ကျွန်တော်ပြောချင်တာကတော့ intonation ပါ intonation ဆိုစကားတိုင်းအတက်အချာအနေမြင်နေပါအဲ့တော့သူဒီအများကြီးလို့ရှိတာ basically သတိထားမှာ၃ငံတော့ရှိပါတယ် rising tone လို့ပြောတယ်မြင့်တဲ့တိုင်း falling tone လို့ပြောတယ်အတက်အချာပြောတယ် normal tone လို့ပြောတယ်ပုံမှန်ပြောတဲ့တိုင်းပဲပေါ့ကျွန်တော်ပမာလို့ဆိုရင်တော့တက်တန်ရဲ့ကြတန်ရဲ့တိုင်မှန်ရဲ့ပေါ့အဲ့အဲ့လားတော့ကျွန်တော်အဲ့ intonation တိဘူးလဲကျွန်တော်ပမာစကားမှာမရှိဘူးဟိုပြောချင်တာ casual language ပေါ့ amazing communication လို့ပြောတဲ့ language မှာဒီ intonation မတုံးအခမ်းအနားတွေပါတယ်ဆရာမနီအဲ့လိုနေရာတွေမှာတုံးတယ်ဒါပေမဲ့အဲကျွန်တော်ကြားလိရှိရတော့အဲဘယ်လိုနေရာမှာတုံးလဲဆိုကျွန်တော်မနဲ့မနဲ့ဈေးရောင်းတဲ့လူတွေဆို intonation ရှိတယ်မပဲပြုတ်တော့မတရားတော့ intonation ပြုတ်ပဲပြုတ်အပေါ်တက်တက်လိရှိတယ်ဟိုဒီယာပဲပြုတ်အရှိအလာလေးအဲ့လိုရင်းနှီးချင်းချိန်တာလေးဆိုချင်ဒါပေမဲ့ဒီရက်အပေါ်မှာစကားပြောနေတဲ့အချိန်မှာတော့အဲ့လိုအင်နှီးချင်းမရှိဘူးပေါ့နော်အဲ့တော့ရှိတော့ရှိတယ်လို့ပြောလို့ရတယ်ဒါပေမဲ့အရင်နေပါတယ်ပုံမှန်ပဲကျွန်တော်တို့ညီမစကားအမိုးလိုထုံးနေသွားနေတာဖြစ်ပါတယ်ဒီကနေ့ကျွန်တော်ပြောချင်တာကတော့အဓိကအချက်၃ချက်ပါစောင်းရယ် strike ရယ် intonation ရယ်အဲ့တော့အင်္ဂလိပ်စကားပြောချင်အဲ့ထ၃ချက်ကိုတတိထားဖို့လိုပါတယ်အတန်အတွက်ကိုအမှန်ကန်ပြောတဲ့ပုံရယ်နောက်ပြီးတော့ strike မှန်လို့ရယ်နောက်ပြီးတော့ကျွန်တော် intonation မှန်လို့အဲ့၃ချက်ကတစ်ချက်တစ်ခုအနေနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကသူဒီတစ်ချင်းရယ်ဒီတဲ့စင်ပေါ့နော်အဲ့ဒါလည်းတူတယ်ကျွန်တော်တို့ပြောမယ့် settings တွေကတချင်းစာသားလိုက်တူပါတယ်အဲ့တော့စာသားရပြီးတော့နောက်ကတန်စင်မဝင်ပြန်တော့လေနားထောင်ရအဆင်မပြေပါဘူးတန်စင်တော့ဝင်အောင်တော့ပြောနိုင်မှရစာသားမိသွားပြန်ရအဆင်မပြေပါဘူးအဲ့ခါတော့အဲ့နှစ်ခုလုံးဟိုညီတဲ့ခါကြမှာကလေးကျွန်တော်တို့ကနားထောင်လို့ကောင်းပြီစကားဖြစ်လာမှာဖြစ်ပါတယ်အဲ့တော့အဲ့လိုကလေးလာတဲ့ရေပုံနဲ့ဒီချက်သုံးချက်ကိုခြေကြအဖြစ်သတိထားပြီးတော့စကားပြောရတာပြောနေကြပါတယ်အဲ့တော့နောက်ဆုံးအနေနဲ့အကျံပေးချင်တာကတော့စာသားကိုရင်မှန်အောင်ချက်ပါပြောချင်တာကသူပြောချင်တဲ့ sentence တွေကိုအရင်ပြောနိုင်အောင်လုပ်ပါပြီးတဲ့ခါကျမှအဲ့လိုစနစ်တကျနဲ့ဟိုတန်နေတဲ့ထားလေးနဲ့ပြောနိုင်အောင်လုပ်ပါလို့ပြောချင်ပါတယ်အဲ့တော့ဒါဟာကျွန်တော်တို့အဲ့ဒါကိုဘယ်လိုလုပ်မလဲဆိုလို့ရှိရင်အလွယ်ဆုံးကတော့ကျွန်တော်ပြီးခဲ့တဲ့အတွက်ကပြောခဲ့တယ်လို့ပဲ listening ကလည်း repeating လုပ်ပြီးတော့ပြောတာတော့ကျွန်တော်တို့အမြင်ဆုံးနဲ့အလွယ်ဆုံးပြောတဲ့စီမှာဖြစ်ပါတယ်ဒါပေမဲ့အဲ့လိုတိုင်းပြောရတဲ့အခါကသုံးချက်ကိုသတိထားပြီးတော့ပြောပေးချင်ပါတယ်အဲ့တော့ဒီကနေ့ကျွန်တော်ပြောင်းဝင်တဲ့အကြောင်းအလေးကတော့ဒီလောက်ပါပဲနောက်တစ်ပတ်ဒီနေ့မှလည်းကျွန်တော် ending အစီအစဉ်နဲ့ပြန်လာပြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်